မြန်မာနိုင်ငံမှာကျင်းပမဲ့ရွေးကောက်ပွဲအတွင်းဒီနိုင်ငံကရဲ့ဖိအားပေးမှုတွေကိုအလေးမထားဘဲရွေးကောက်ပွဲအောင်မြင်မြင်ကျင်းပနိုင်ဖို့အတွက်မဲဆန္ဒရှင်ပြည်သူတွေပူးပေါင်းပါဝင်ကြဖို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကတိုက်တွန်းလိုက်ပါတယ်။ဒီလာမဲ့ရွေးကောက်ပွဲမှာတော့လက်တလောတိုက်ပွဲတွေဖြစ်ပွားနေတဲ့ကိုကန့်ဒေသနဲ့ဝါဒေသတွေကိုနယ်မြေအေးစမ်းမှုပေါ်မှာမူတည်ပြီးတော့ရွေးကောက်ပွဲကျင်းပဖို့အလားအလာနှဲတာကလွဲရင်ကချင်ပြည်နယ်အပါအဝင်တနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲကျင်းပသွားဖို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကပြောကြားလိုက်ကြပါ။အပြည့်စုံကိုတော့ကုစီသူကတင်ပြပါမယ်ရှင်။လာမယ့်အော်တိုဘာလကနိုဝင်ဘာလစမ်းမှာကျင်းပမယ့်ရွေးကောက်ပွဲမှာနိုင်ငံတကာရဲ့ဖိအားတွေကိုအလေးဂီပြုသွားမှာမဟုတ်ဘဲနဲ့ပြည်သူတွေရဲ့စန္ဒမဲတွေကိုပဲဦးစားပေးသွားမယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကသတင်းမီဒီယာတွေနဲ့ရန်ကုန်မြို့မြန်မာငင်းချမ်းရေးစံတော်မှာဒီကနေ့တွေ့ဆုံစဉ်ပြောဆိုလိုက်တာပါ။သူနိုင်နေချင်းတဲ့ပါတီမနိုင်လို့လူစန္ဒမတင်ဘူးဆိုရင်တရားမျိုးကြောင့်လက်မခံဘူးလေ။ဟာလား။သူနိုင်နေတဲ့ပါတီနိုင်တာဟာသူလူစန္ဒတင်ရတယ်လို့သဘောထားနေလို့ပဲနော်။လူသဘောထားနိုင်ဖြစ်ရမှာ။ပေးပါဒီနိုင်တဲ့လူသဘောတရားဖြစ်မယ်နော်သူနိုင်တဲ့ပါတီမနိုင်လို့ရှိရင်လူသူသဘောတရားမတင်ဟဖို့တဲ့ကြောင့်မြန်မာပြည်ပိတ်ဆို့မယ်ဆိုရင်အခါတရားပိတ်ကျတော့ဂိမ်းဆိုင်နော်လာမယ့်2015မြန်မာနိုင်ငံရွေးကောက်ပွဲဟာပြည်သူတွေလက်မခံနိုင်တဲ့ရွေးကောက်ပွဲမျိုးဖြစ်လာခဲ့ရင်အမေရိကန်နဲ့မြန်မာနိုင်ငံချစ်ကြည်ဆက်ဆံရေးထိခိုက်လာနိုင်တယ်လို့အမေရိကန်ထက်လွတ်တော်လူများစုခေါင်းဆောင်မစ်မက်ဂွန်နယ်ကပြီးခဲ့တဲ့ရက်ပိုင်းအတွင်းကပြောဆိုထားပါတယ်ခုရပိုင်းတွင်နိုင်ငံအနှံ့အပြားအခြေခံမဲဆင်းတွေကိုထုတ်ပြန်ထားပြီးတော့မဲဆန္ဒရှင်တွေကိုမဲဆင်းတွေလာရောက်ကြိရှိကြဖို့ရွေးကောက်ပွဲကော်မရှင်ကတိုက်တွန်းထားပါတယ်။မဲဆင်းဆိုအခုခါကောက်တာအခြေခံမဲဆင်းရင်နော်တကယ်မဲဆင်းရရွေးကောက်ပွဲကြေကြမှာကတ်ရတယ်။ခုနှစ်ရက်ကတ်ရတယ်။ကတ်ပြီးခုတော့အမှားပြင်းမှန်ပွားလို့ရတယ်။ပြီးလို့ရှင်တော့မဲပြီးပြီးတော့ဒီမဲဆင်းကြီးပအောင်တော့အခြေခံမဲဆင်းလုပ်နေတယ်သူတို့နားလဲအောင်ပြောလိုက်ရတယ်။အဲ့ဒီကိုအစိုးရကပူးပေါင်းဆောင်ရွက်ပါနော်ဆိုရည်ကကျွန်တော်ဆက်မကောက်ခင်တည်းကဒါရီရအုတ်ချွေရုံမှာရှိတော့ဒီအိမ်လုံးသူဆင်းနဲ့เนาะဒီလူရဲ့ဆင်းကိုအခြေခံတယ်ဟာဟိုအုတ်ချွေရုံမှာပုံစံတစ်ကကြီးဆိုရှိတယ်သွားကြည့်လိုက်เนาะအဲ့ဒါဦးစီးရတဲ့ပါပြီးရင်သူနောက်မှာသူကဟိုအိမ်လုံးသူလည်းလူရဲ့ဆင်းရှိတယ်เนาะခုက66လူရဲ့ဆင်းအိမ်လုံးသူဆင်းဆိုတော့လောကပုံစံ66ဒါရပုံစံတစ်ခန်းလို့သိတယ်အဲ့ဒါကိုကျွန်တော်တို့ကောက်လာဆိုသူတို့ရှင်းပြဝါဒေသနဲ့ကိုကန့်ဒေသတို့မှာတော့လက်တလောအခြေအနေတွေကြောင့်ရွေးကောက်ပွဲကျင်းပပေးနိုင်မှာမဟုတ်သေးပဲနဲ့ရွေးကောက်ပွဲမတိုင်ခင်နယ်မြေအေးချမ်းလာခဲ့ရင်တော့ရွေးကောက်ပွဲကျင်းပပေးသွားမယ်လို့ကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောပါရယ်ကချင်ပြည်နယ်မှာတော့ဒေသအတော်များများမှာရွေးကောက်ပွဲကျင်းပပေးနိုင်ဖို့စီစဉ်ပေးသွားမှာဖြစ်ပြီးတော့ရွေးကောက်ပွဲမလုပ်နိုင်တဲ့ဒေသတချို့ကိုဆိုင်းငံ့ထားမယ်လို့လည်းဦးတင်အေးကပြောပါရယ်လက်ရှိနိုင်ငံရေးအခြေအနေတည်ငြိမ်နေတာကြောင့်လာမယ့်ရွေးကောက်ပွဲကိုဥပဒေအတိုင်းမဖြစ်မနေကျင်းပပေးသွားမယ်လို့ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကသတင်းမီဒီယာတွေရှိမှဂရုပြုပြောဆိုသွားပါရယ်ခင်ဗျာ